မနစ်ကဒီအချိန်မတန်ခင်ကတည်းကကိုဗစ်ကရောဂါကြောင့်စာတင်နှစ်တစ်နှစ်နားခဲ့ရတဲ့အကြောင်းတွေအတွက်တော့အခုလာမဲ့2021 2022ပညာသင်နှစ်ကျောင်းအပ်တဲ့ရာသီချဉ်ကပ်လာနေပါပြီ။ဒီအချိန်မှာပဲစစ်ဆိုးရွားကိုစန့်ကျင်တဲ့ဘူးသပိတ်တွေမှာကျောင်းမတက်ဘူးကျောင်းမအပ်ဘူးဆိုတဲ့ပညာရေးဝန်ထမ်းတွေတက္ကသိုလ်ကျောင်းသားနဲ့ဆရာဆရာမတွေရဲ့သပိတ်စစ်ကြောင်းတွေကိုလည်းတွေ့နေရပါတယ်။မြကျင်းနာတောင်ကြီးဖားကတ်မန္တလေးရန်ကုန်ကလေးတဝဲစသဖြင့်တိုင်းနယ်ပြည်နယ်ကမြို့ကြီးအတော်များများမှာစစ်အုပ်ချုပ်ရေးရဲ့ပညာရေးရန်တရားမလဲပတ်နိုင်ဖို့အတွက်စစ်အုပ်ချုပ်ရေးစန့်ကျင်သူတွေကကြိုးစားနေကြပါတယ်။မနေ့ကလည်းကိုဗစ်ကြောင့်ကလေးတွေကတနေ့နားထားတယ်။ဒီနေ့လည်းဒီစစ်ကောင်စီရဲ့ဖွင့်တဲ့ကျောင်းလေးကိုဟိုမသွားဘူးဆိုရင်တို့တနေ့နဲ့နာမှာရှိတယ်။ဒါပေမဲ့ဒီဟာနဲ့နာမှာဆက်ဆိုင်ရင်စစ်ကောင်စီစက်အုပ်ချုပ်နေတာကိုမတွန်းနိုင်ဘူး။တပိတ်မမှောက်ဘူးဆိုရင်စစ်ကောင်စီကဆိုးရှည်သွားတာဟာတောင်းမတဲ့ရလို့ပညာနောက်ချလို့နေနာတာပြပို့ပြီးနေနာမယ်ဆိုတာမိပါတယ်သိတယ်ပေါ့နော်အဲ့ဒါတော့လက်လမ်းမီကတော့ကျန်တဲ့မရင်းနဲ့တောင်းတာတောင်းလို့မိပါတယ်တကားတွေ့တဲ့ဟာတို့မိပါတယ်ကသရိတ်ပေါ့မပေါ့နော်တော့အရွယ်တင်းနေရောက်နေတဲ့ဒီတန်းကြောင်းသားတွေကိုယ်တိုင်ကလည်းတို့လည်းတောင်းမသွားဘူးလို့ပြောတာရှိပါဧပြီလ29ရက်နေ့မှာတော့ဘတ်ကားတွေပေါ်မှာနဲ့လမ်းဘေးဓာတ်တိုင်တွေမှာစစ်အာဏာရှင်စန့်ကျင်ရေးစရန်တွေလိုက်ကတ်ကြပါတယ်ကနကုံမှာပေါ့နော်ဒီပါကင်းနေပေါ့ revolution ဒီပါကင်းနေနဲ့သူတို့ဆန့်ကျင်တဲ့စာသားတွေကျွန်တော်ထုတ်ပြီးတော့ပြည်သူတွေမြင်နိုင်ရတဲ့ကျွန်တော်တို့ YDS ပေါ်မှာကျွန်တော်စာပြီးတော့ကြိုးစားပြီးကတ်တယ်အဓိကအဖြစ်ခမင်းဝိုင်းမှာလူမဆုံတဲ့အကြောင်းမျိုးတွေပြီးတာဒီစစ်ကြောင့်ဥပဒေကျွန်တော်လက်မခံတဲ့အကြောင်းတွေပေါ့နော်အဲဒီဥစ္စာတွေကျွန်တော်တို့ကနေပြီးတော့စာရေးသားပြီးကျွန်တော်လိုက်ကြိုးစားကတ်ခဲ့ဒီခုလူမျိုးလောက်ခဲ့တဲ့အရာတစ်ခုတည်းလဲကျွန်တော်တကယ်လဲဝမ်းသာတယ်ဘာကြောင့်လဲတော့အခုအများပြည်သူအားလုံးအတွက်ကျွန်တော်ပြေးမအေးဘူးဆိုတာကျွန်တော်တို့ကဒီဒီမိုကရေစီကျွန်တော်ရဲ့ခံကြတာတောင်းယူမယ်တိုက်ယူမယ်လေဖုန်ကြည့်ကြပါမယ်ချစ်တတ်တဲ့တွေဟာအရင်လိုနေကုန်နေကန်းလူတွေထောင်ပေါင်းချီပြီးတော့စန္ဒပြနေတာမဟုတ်ကြပေမဲ့အင်အားအတော်တင့်ဒါမှမဟုတ်ရာကနန်းရှိတဲ့ပျောက်ကြားတဲ့ပိတ်လျှက်တဲ့ပြက်တဲ့ပိတ်တွေကိုမြန်မာပြည်တောင်ပိုင်းတဝယ်မြို့ရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာတွေ့ရပါတယ်။လက်နက်ကင်လုံခြုံရေးတွေအချိန်မရွေးရောက်လာနိုင်တဲ့ကြားကအခုလိုချီတက်စန္ဒပြနေရတဲ့အခြေအနေကိုမနာတဲ့စန္ဒပြနေတဲ့ကိုသိန်းအောင်မြင့်ကအခုလိုပြောပါတယ်။လုံချားမှုကတော့မန္တလေးမှာတော့ဒီနေ့စဉ်ပုံစံအမျိုးမျိုးနဲ့တော့ထွက်နေကြတာပဲ။အာနာပိုင်းကတော့ဒါလည်းပြီးတဲ့အတိုင်းပဲမနဲ့မိုးလင်းရနဲ့မိုးချုပ်ပြီးတို့ကတခါလဲပေါင်ဖန်းတာရောလိုက်ဖန်းတာရောကျေကပ်သူခွင့်နဲ့ပုံစံမျိုးမျိုးနဲ့သူတို့ကလည်းဒါဟိုအန္တရာယ်ပြုဖို့ဆောင်ရွက်နေတာဆောင်ရွက်နေကြပြီမလဲဒီမှာရှိတဲ့အန္တရာယ်မှာရှိတဲ့မျိုးတော့အားလုံးကြောင်းသားလူငယ်အားလုံးကလည်းဒီပေါ့နော်ဒီမျိုးတော်လန်ရေးရဲ့ဟိုမှာပြန်ပြောစေရနာရှင်ပြုတ်ကြရပြီးတော့ပုံစံမျိုးမျိုးနဲ့ပေါ့အန္တရာယ်ကင်းအောင်ပေါ့ဆိုတော့ဆက်လက်ပြီးတော့ခြေသက်ဆန္ဒပြနေကြတာပေါ့လန်ဒန်ရတဲ့မျိုးနယ်တိုင်းမျိုးနယ်တိုင်းမှာသူတို့ရဲ့ပေါ့သတင်းပေးတွေတော့ဒါရှိနေတဲ့သဘောကတော့ဒါသိကြတယ်ခင်ဗျာဘာလို့ဒီနေ့ဟိုပြန်ပြောရင်အောင်မြင်တော့ဆောင်ရွက်သွားပြီမယ်လေဤဝါတဲ့အချိန်မှာသူတို့ဘက်ကနေပြန်ပြောရင်မိနစ်အပိုင်းတည်းနှစ်မိနစ်သုံးမိနစ်တည်းမှာသူတို့ရောက်လာနိုင်တယ်ဒါဟာပြန်ပြောရင်သူတို့ဒီမှာဒါထောက်လန်းနေတယ်ပေါ့နော်ဒီတပိတ်တွေကိုအန်ဒီရပြုတ်မဲ့သူဟိုပြန်ချုပ်ခင်းမဲ့သူတွေရှိနေတယ်ဆိုတော့ဒါပေါ်လင်းတယ်ကိုတို့ကလည်းအချိန်ကာလတွေမျိုးအိုက်ခက်ခဲတွေနဲ့ဂျာအန်ဒီအရမ်းများတွေနဲ့ဂျာတွေကနေပေါ့ပြန်ပြန်ကြိုးစားပြီးမနေ့ရှောင်ခွင်းပြီးတော့ဆောင်ရွက်နေကြတာပါချစ်ဖို့ကောင်းတာကပြန်ပြောညို့သူညို့သားတွေရဲ့ဒီအာနာရှင်ပေါ်တော့လို့မရှိနော်ဘုန်းကြီးနဲ့စိတ်ကတော့အားလုံးတပါးတည်းရှိနေကြတော့ပြန်ပြောရင်ဒါဒီအရေးတော်ပုံနဲ့တော့အောင်မြင်မှာလို့ဆိုကျွန်တော်တို့ကယုံကြည်ပါတယ်ခင်ဗျာအခုလို့သုံးလနီးပါးကြာလာပြီဖြစ်တဲ့စစ်အုပ်ချုပ်ရေးကောင်စီကိုစန့်ကျင်ကြောင်းအကြမ်းမဖက်အာဏာဖီဆန်နေကြတဲ့တပိတ်တွေနဲ့အတူ2020နိုဝင်ဘာလကရွေးကောက်ပွဲအနိုင်ရခဲ့တဲ့လွတ်တော်ကိုယ်စားလှယ်တွေကိုအခြေခံပြီးဖွဲ့စည်းထားတဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG ကိုထောက်ခံကြောင်းစန္ဒဖော်ထုတ်မှုတွေကိုလည်းနေရာအနှံ့မှာတွေ့နေရပါတယ်ရှင်။